Okay, mingla ba siya? Oh, mingla ba. Okay, siya yung namely na lahi yaru alo kai na siya yung bisita tamu le cha uyan niya siya. Okay, kano namely ay Aung Thin Oo, kung lahi muda yung jamu na nubiyan tayo do jango ma jibinya thana ma tao kasaw niwa. Tapi bawang kapi ni bawang kasaw niwa. Okay. Okay, siya yung ngebawa. Iman apa no? Siapa di bila kah dia wujud labung ni le wujud apa bang siapa? Oh, kena ye muiya sadia, mana bukan mui mahu. Kena beri wana baraga, kena yang kurang sih na yau deh kah, sama kena beri usaha bi lo, wana paman dia. Eh macam siapa yau ni dia lo, kurang mo. Siapa tu macam si sura fizik, tempe siapa ni sadu, dia kah jero. Saya pergi jalan lagi, saya orang tua ini, bukan jual lagi, saya yang orang tua. Aku tu ye, apa itu orang bukan pergi sabu itu, ye biasa. Kalau ye biasa ni biasa, jangan tunggu lah, kau ni saya pun ni macam orang, saya orang biasa kerja lo, jangan tua bo, sabi sabu tu tu tu. Tadi kerja lo, jangan tu dia ni dia orang jauh dia. Hari ini macam jangan di, jiwa bujang. Mana lih utep utep siapa kena u pure ni bo pure ni kaca lo kena cang kenyal u kena aja lagi bo jadi buku cang mana lih u dua bo kena tenan tede bo jadi cukup tenan tede. Ani mah siapa ni netui lah bo ani mah jaro tenjara siapa ni jaro siapa joli siapa ni mana lih bo aku siapa siapa itu ye pih bo. Nah dia kata saya usah orang itu tuh emo, siapa tuh awak ni, jono sabi atau tuh emo. Kalau pertama ni malu, saya usah orang itu tuh ya, jono drawing tembir. Nah tu dia ni ni tadi ni malu, saya udah ni mana ni ni saya usah jual dia, jono tembir. Air malu ngaruh jono tu, di fine komersial itu mukhwe itu, aku tu lama udah ni, jono fine tu saya usah jual dia tembir. Komersial itu saya udah ni mana liya tembir. Air macam jono tangguh asyik saya ni sahaja. Tangguh asyik itu, tuh ni biru kaca lo, jangan ni biru, tuh ni biru yang awam yang sertifikat jare. Eh, jom tadi ni yau deh cina lo, jono di sebab saya buat jono sebiji odet, tadi ni aku sedet. Kalau di jom deh ni, jom tadi kuam, tadi aku jono air macam itu aje. Tetapi ane ambil, tetapi ane ni selalu dah ni kulo, jono di jambi leka jama, sebiji jambi on, tengen lepo. Kalau tunggu aje senama, jono apa biasa fizik, tiban juga bila kau, balik dek tu ane biro, jadi ke. Kalau tunggu aje senama, jambi leka jono, ada mending inga jono jangan ladi le, jangan ladi lo siapa nyonya sih ma, tuai kamu lah. Xiao Yu Wen, jono lemakang usaha kan, jono punya usaha ni oh, buat tu kuku, tiga tiga kuku yang lebih madu sih dia langgeng lupa. Kalau jono, mana ubi ane, berapa ubi ane, yang biasa jono buaya on, okay, jono apa yang apa yang kau ini, tangguh sih senama jono buaya, buaya biasa kaca lo, jono tangguh sih sekolah macam lo, jono ni mah jang siapa lo. Mula ni apa? Cakap itu amak. Sujaya pelayan nama apa? Sujaya pelayan ni ni mana? Aijak kau apa? Air macam jang siapa tu alat tu? Tengen cakap. Tunggu ah, sih sih cakap jekin pih tu. Jekin pih tu, kena nali ari. Tunggu ah, sih sih kuh macam cakap. Jemini ni lelai jang macam lo, lelai biasa siapa pih? Jangan tawon tansong ni. Air ni pih mah. Tunggu aku sejauh jauh di yang mau mandi jibu jauh ni ani bilo ni kasih hari luar subuh solar ni korek aja no pichin ni aga yang awak berisi awak pichin aja solo shopping ni shopping ni aja yang mau lapir ya yang mau lapir ni yang awak itu aro pilih luar ramya awal ni jono cuma ni aku awak cuci dulu lah sih ni lapir ni. Beri siapa? Kalau ayah yang mana beri buku jauh ni mah, laut dalam ni mah, air cima. Jangan lalu ni dulu main awak. Jangan lalu aro di
ยินดีมุดะกตูปอนเนาะโกเซตตงซะพื้นเนาะขอว่าတော့ยินดีมุดะกตูมาคันยิงกันจนเราเนี่ยเสี่ยวเต็งวินเนี่ยเสี่ยวมาดอนนินวินเนี่ยปอตงยองกะปิจิปัญญาฐานะมาลีบะขึ้นเนี่ยตาวันท้านซองอ่ะแต่เนี่ยเสี่ยวเนี่ยก็ไอ้กูเม็ดหมองนุตอดิกูเรนนุกูกูวินเต็นนุอ๋อกูลาพ้องอ๋อนุเราไม่เหมียวปอตรัวก็จังกูปิจิวูจองมาลีบะขึ้นเนี่ยเออไอ้เนี่ยจรเราเนี่ยตรงเนี่ยส่วนยังงูมีปะเสียหลุดอ่ะยังไม่ได้ตัวเนี่ยอีปิจิบูจองตาไว้ก่อนเลยยังไม่มีฐานะกูรู้ลงเงินละจ้ากูไม่มองเลยส่วนลูกกูลาพ่อเราถอดตัวไอ้โดนเนี่ยจรเราอีจังงูมีจีรองอะไรกูยอมละเลยกูจะโตมายอมละพี่รอจรเราอ่ะไอ้กูใกล้มาชิงช่อมาตาวันท้านสองวัน มีด้าดูก็ท้าแกเราไอ้เช่นมาฉันเอาเมื่อที่มีเนี่ยกลิ่นเนี่ยบอกฉันเอาไอ้เช่นมากลิ่นเนี่ยอย่างนี้ฉันเอาตอนที่ท้าจีเนี่ยตั้งเงี้ยฉันเอามาบุกมาเว้ยท้าแกไปฉันเอายังงูมาเต็มหนีบฉันเอาเดี่ยวเทเวไม่สวยเดียวอีมาดูนี่เราบอกเราจะมาดีแต่แค่ในวันยาเด็กค่ะจะมาพูดเลชินีเด็กบอกพะฮามิวเนี่ยยี่ราชิยักษ์ มาจันโอ้ที่นี่เนี่ยเรียกว่าเจ้าละแล้วเวชินช่องมาจันโอ้ดาวน์ทั้งสองเนี่ยค่ะจันโอ้ปุริยังกะเลยอีโอนาคุณนั่นสิเนี่ยซาดุยแล้วคุณนั่นสิเนี่ยซาดุยเลยค่ะจันโอ้คุณนั่นสิงานอะไรใช่ไหมปุริยังกะเลยช่วยเอาเนี่ยมากะเลยพูดนะส่วนตุ้งสิมาปุจิกาอีเต็มหมดเลยจันโอ้ไปก่อนจันโอ้เลยไอ้มาซาบิโอเต็มที่เลยพวกปุริยังกะเลยเรียกเลยท้องกูอะกูจะโตมากูนั่นสิอาอุจิบิโอ ซาลูดาบุเนาะจันโอ้รู้จริงๆมุดเด็ดดูเนี่ยสิแต่ดันดูดูบ่าวแต่ดันดูเรื่องตัวมั้งไอ้ยานีพี่รู้มั้ยปีกายอยู่คู่เจนที่อ๋อออเรียนกันเลยมั้งเสบียวเต็มที่เดียวเนาะยูวีกันเลยเราเสียวโจลี่อะนี่พี่รู้มั้ยจันโอ้โอ้นี่เลยกันเลยอุณหภูมิเลยเนี่ยไม่เสบียเลยนี่จันโอ้แก๊สอาร์ติสต์นี่เนี่ยเออพี่เอาไว้ทั้งไว้มั้ยปีกาตรงอ่ะเต็มที่เดียวเต็มที่เลยค่ะจันโอ้ แต่สัตว์ในนี้เราพอจีวีกันเลยมาเอ็มบีบีโอคุยกันเลยมาเราแม่มาเราไม่ใช่บอกแต่แม่ไอ้มาเราจันโอ้แม่มาตัวมีเว้ยจีการแม่มาเต็มที่ตัวอารมณ์เนี่ยปีกาที่ตัวแม่มาหูยี่ปีตัวเราบอกจีโลกาก็ไม่ใช่ดินเลยเออตุยปีตัวเราบอกเราไม่ใช่กาวนี่บอกเออตุ้งเส้นตุ้งยูโจ้ยายว่ากูเจนที่อย่างเลยจันโอ้เราดูพอเล็ดเว้นนี่จ้าเลย ดูเหรอเอาของเส้นเนาะของเส้นเราพูดถึงน้ำมันเจ้าเนี่ยเราดูเวลาเว้ยของเส้นอะจีวีมาดูว่าพอเป็นอะไรก็จีจ้าเลยจีเสียบ่รู้เนี่ยเลยคือเนี่ยน้องของเส้นเนี่ยเลยเจ้าเนาะจุนี้พูดเรื่องของเส้นเนี่ยเลยคนละของเส้นเนี่ยไอ้แต่ข้ามยากเองมาของเส้นเนี่ยต้องรู้มาเจ้าต้องแล้วเราดูตัวนี้อะไรอะไรดูตัวนี้เนี่ยดูเนี่ยพอพี่ยาเรียบเรียบ ของเส้นนี้กูรู้ว่าเว้ยของเส้นกูตั้งเส้นกูรู้นี่พี่ดิไอ้ลูกเนี่ยกูเจนที่อ๋อเออยังงูมาปฏิบัติงานนี่จะเอาไว้ดิตอนเส้นนี้พี่ดิโอเคไหมสิอ่าสวยมั้งเนาะเสียรู้ปฏิจจังเส้นเนี่ยเส้นปฏิโลกะเช่นนี้เนี่ยบ่เนาะเออยังคุณละสิปฏิโลกะเช่นนี้ปฏิโลกะช้าเลยส่วนนี้เลยเสียยังมีนี่เนี่ยแก้เพียงวิญญาณไปบ้างเสียโอ้จันโอ้รู้จังเต็ดดวงปฏิยี่สิบนาเวทีโอ้จันโอ้ปฏิ เนม่าลีปจีบยาวเว้ยที่เรามีใช่ไอ้เราอย่างงูมาทำมาลูกกันเนี่ยเราไปชีรามันเนาะท้องกูอ่ะชิเซ่วันจริงลูกก็ส่วนนี้ท้องกูอ่ะชิเซ่ตรงชิเซ่ลีชิเซ่งาวันจริงลูกก็ต้องเช่นนั้นส่วนแต่เนาะชิเซ่ตรงมาจังเช่นนะเออจังงูมาจ้าลูกกันเนี่ยทุกรอบไปชีโอ้เป็นไงอุปยาการส่วนนี้เออแต่เนาะรู้ว่าเนม่าชีเรื่อยไปจีบยาวยี่จินดูได้ยี่ได้จีบยาวเว้ยเต็มบ้านยังสิบกุ้งชีปจีนี่ไงเปลี่ยว เจอเลยไอ้เจ้าดีการีเว้ยยิบจุดเดียวจันโอ้รู้ว่าเราอะไรกูดีเสียพี่บาลูมเลยเออยุบยาอิมเม่เนาะเจ้าพ่อพงศ์เลสเวชินอิมเม่กูเชื่อนอนนอริอะไรอะไรเว้ยตัวเราโอ้โหมุดตรงนู้นบาลูมันเลยจังเจนี่เนาะตัวเราอะไรเลสเวชินลองกันมาโอ้โหตัวจานี่เลยรู้ดีป่ะตัวเราอาจารย์เลยป่ะเนาะเออเราโพสต์อาร์ยิมเม่ก็ดีอาเป็นป่ะอะไรเว้ยจันโอ้ ที่เยอะแยะสิเลยอย่าวันเต็มมือบ้านยาสัวไอ้ตัวมันพูดไม่รู้ที่รู้ดีไอ้ยานี่พี่ออกมา
ဒီကျွန်တော်တို့ရန်ကုန်ရောက်လာတော့ကိုယ်ဆက်တုံးကြတော့တာဝန်ရကန်းကြီးကတော်တော်လေးဟိုဖွံ့ဖြိုးလာအဲ့ခါကျတော့အဲအဲ့မှာကိုကလည်းတောင်းသားဘဝတုန်းကကျွန်တော်ရည်စည်းကြီးရရတယ်မန်လီကျောင်းသားကျွန်တော်ကလည်းဖိုင်အတ်မှာပို့ပြီးတော့ဟိုဝါသနာပါတယ်ဝါသနာပါတော့အော်တိုတွေများများကြီးရတယ်မန်လီမှာကတော့အော်တိုပဲကြီးတာပဲဆရာကြီးကလည်းအော်တိုပဲတန်းနဲ့ဆရာကြီးပဲဆောက်ကြော်လေးကိုဆောက်တင်ရေးလို့
ကျွန်တော်တို့ကျောင်းမှာနေကျင်လာတဲ့ဟိုဟာနဲ့ပကြီးကဒီရံနဲ့ဆိုတော့အငိုက်ဖြစ်သွားရင်ဖြစ်သွားပြီးတော့ပကြီးကဒီရံနဲ့ဆိုတော့အငိုက်ဖြစ်သွားရင်ဖြစ်သွားပြီးတော့ပကြီးကဒီနေအဲ့တော့ရောင်းကြီးကလေးတောင်ငါးတောင်လောက်ပါပဲပကြီးကတကားကလေဟိုတိတ်ပြီးတော့ကျောင်းလေးလိုကတော့လက်တောင်းဝန်းကျင်ပေါ့လက်တောင်းနှစ်တောင်းပေါ့အဲ့တော့တိဝက်ဆိုင်ဆိုရင်နှစ်တောင်းလောက်ရှိတယ်အဲ့လိုဒ
ก็เนาะปฏิกิริยาเสียกันเนี่ยส่วนนี้เนื้อทุกคนก็เราก็แต่ว่าเรื่องมาจะว่าอะไรก็รู้ปัจจัยปัจจัยอย่างนี้อะไรตอนนี้เราไอ้มากูเว้นเต็มหนูสุดที่เนาะผมยุ่งจอดเดี๋ยวพี่เตลี่พี่เตลี่พี่จะว่าอะไรจะว่าอะไรก็เดี๋ยวก็จะว่าเดี๋ยวก็จะว่าจุ๊ยไล่ก็อะไรเนี่ยโอ้ไม่เปียกหูบอกเราต้องใส่หน้าเลยกาลายังไม่เปียกเห็นเปียกเดียวก็เนี่ยโอ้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 ยโอ
ကျွန်တော်တို့ကျောင်းသားဘဝကတော့ငါရည်စည်းရတယ်လို့ကမြေရန်ရည်ရကျောင်းသားဘဝတော့စည်းစည်းဆိုတာကျောင်းဆင်းကနေတတိယနေ့ရောက်မှာကျောင်းဆင်းကနေကျွန်မနှစ်ကတုံးမှာလောက်ပဲရည်ရတယ်ရည်စည်းကတော့ဒုတိယနေ့ကနေစပြီးတော့ကျွန်တော်ရည်ရရည်စည်းကအဲ့ကကျတော့ရည်စည်းဦးပဲကျွန်တော်ကပို့ပြီးတော့အာသင်ကျွန်တော်ရောက်တဲ့အခါကျတော့ပထမဦးဆုံးပကြီးပြဝဲတွေပြတဲ့အခါကျတော့ကျွန်တော်ရည်စည်းကရည်ပဲစပြီး
ยีซี่ยีนี่อ่ะใช่อ๋อเสียจ้าล่ะเสียจ้าเลยจ้าเลยอ๋อโอเคอันนี้ยังตั้งมาเฉพาะเสียเนาะยีซี่ยีนี่อ่ะใช้ยีนี่ดีไซน์เนี่ยเนี่ยลิขิตเดียวปูลิขิตเดียวรู้ตั้งมาเฉพาะเสียเลยเสียไอ้ยีซี่ยีนี่ผมอ่ะลูกแค่เพียงแค่เด็กแค่เด็กเนี่ยเนี่ยสุดเลยตั้งมาเฉพาะเนาะตัวส่วนเดียวมาอย่างนี้เลยเนาะยีซี่อ่ะไอ้ผมมาเลยเสียไอ้ตัวจังเลยไปบ้างเสียอ๋อโอเคป่ะแล้วก็เลยโอ้โหพ่อยีซี่แค่เดียวส
opaque medium လို့မဟုတ်ဘူးဒီချင်းမှာကတော့ထူရဲပါရဲ့ရှိတာပေါ့နော်ခက်တယ်လို့ပြောနေတာကတော့ transparent water color ဒီစီအကြည်အပါကိုပြောတာဒီစီအထူကတော့ဒီစီအကြည်ပါလောက်တော့မခက်ဘူးလို့ပြောကြတာပေါ့ဘာကြောင့်လဲဆိုတော့သူက opaque medium ဖြစ်နေရအောင် opaque medium ဖြစ်နေတော့အောက်မှာဟိုကိုကမှားတာဆိုရင်လည်းပေါ်ထပ်ပြီးတော့တင်လို့ရတယ်သူကစီစီလို့ပဲအဲစီစီမတင်ခင်တော့မှကျွန်တော်တို့ကဒီစီအထူကိုတင်ရတာပေါ့အဲတော့စီစီလို့ရေစီအထူလို့ credit တို့ကတော်တော်မှားတာဆိုလို့ရှိရင်ဘောကနေဖုံးပြီးတော့ရေးလို့ရတယ်စီစီဆိုရင်လည်းမှားတယ်ဆိုနေတော့မှချစ်ထုတ်ပြီးတော့ပိုကြိုက်တဲ့တော့အကြောင်းပြန်ပြင်လို့ရတယ်ပေါ့ဒီစီမှာကျတော့အဲ့လိုမရဘူးဒီစီမှာကျတော့ရေချိန်ဆေးချိန်လိုတယ်နော်နောက်မှားသွားလို့ရှိရင်လည်းပြန်ပြင်လို့ချက်ထုတ်ဖို့ခက်တယ်အဲ့ပေါ်မှာထပ်ရေးဖို့မရဘူးပေါ့အဲ့တော့ဒီစီမှာကစုံမဲ့ချက်မှန်းမယ်နောက်သူရဲ့လုပ်ငန်းရှင် process အဆင့်တွေကမှန်ကန်မှုလိုရပေါ့ process မှားသွားတာ ਨੇ ကျွန်တော်တို့အဲ့နေရာလေးမှာအဲပြန်ပြင်လို့မရတော့ဘူးအဲ့ခါကျတော့ကျွန်တော်တို့ကနည်းစနစ်မှန်းမယ်စုံမဲ့ချက်မှန်းမယ်လေ့ကျင့်များမယ်အဲဟိုပေါ့အဲ့ဒါတွေကိုများများလုပ်လာပြီးတော့တွေ့ကြုံတွေများလာပြီးဆိုရင်တော့မခက်တော့ပါဘူးဒီစည်းကြီးတာပြောစရာကောင်းလာရေးတိုင်းကောင်းလာတယ်ပေါ့နော်အပြည့်အစည်းဆိုတာမရှိတော့ဘူးဒါပေမဲ့ဆောလာပြောရရင်းနီးရရဲ့အပျက်စီးရတော့ပူများတာပေါ့ဒီစီးကို credit တူဆိုဆိုင်တော့ပူများတယ်နောက်ဆာရွက်တွေလည်းသူကရွေးတယ်သူကဆာရွက်ကလည်းရည်စည်းဆာရွက်ဖြိုးမှအဲစုတ်တန်ကလည်းရည်စည်းစုတ်တန်ဟိုဟာဖြိုးမှနော်အဲ့လိုကြောင်းတရားတွေကြောင်းလဲခက်တယ်လို့ပြောကြတာဆာရွက်တော်မှကျွန်တော်တို့ကဆာရွက်အမျိုးအစားကောင်းတာသုံးတာ ਨੇ တာမန်ရည်စည်းဆာရွက်ဖြစ်ပြီးရောဆိုတာ ਨੇ မတူလူစားကောင်းတာအခုအာချီတို့ဟလားစောင်းနာတို့သုံးလို့ရှိရင်ကိုလုတ်ချင်တဲ့နော်ရေရဲ့ effect တွေကလွယ်လွယ်ကူကူနဲ့ကြားတယ်ပေါ့အဲဒါတော့မှအဲ့လိုမျိုးစားကောင်းတဲ့ဟာလက်ဆက်အောင်မှအဲနှိချိုတာတို့ဒိတ်အောက်တာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ဘလောက်ပဲကျွမ်းကျင်အောင်ရေဟောမရဘူးနော်ကိုလုတ်ချင်တဲ့ရေကြီးရဲ့ beauty မရဘူးပေါ့ရေကြီးမှာ beauty ရှိတယ်လေသူကကြည်တယ်ပါတယ်ကြည့်လိုက်တာနဲ့လူရေဆွဲဆောင်မှုအကြည်ပါမှုနဲ့လှပမှုနဲ့သူကဆွဲဆောင်နိုင်တယ်ဆိုတဲ့အခါကျတော့ဒီစီကအဲဆိုတော့ခက်တယ်လွယ်တယ်ဆိုတာကလေ့ကျင့်မှုပုံမှန်လည်းမူတည်တယ်နီးစနစ်မှန်ကန်မှုပုံမှန်လည်းမူတည်ပါတယ်နောက်ကိုယ်စိတ်ဝင်စားရင်ဇွဲရှိရှိနဲ့လုပ်ရင်နောက်ပိုင်းကျတော့လွယ်သွားတာပါပဲအဲနောက်ပိုင်းကျတော့သူ့အတူကိုယ့်ရဲ့လက်ကစိတ်သွားတိုင်းလက်ကလိုက်ပါလာနိုင်တယ်ဆိုရင်ကျိုးစရာကောင်းပါလေရေစီကျွန်တော်ဆိုရင်လည်းအခုရေစီပဲရေးပြနေတယ်နောက်ပိုင်းလေရေစီကပေါ့ပေါ့ပါနဲ့ဟွာကြီးရတာမမြန်လဲပြီးတယ်နောက်ရေစီကဖြစ်တဲ့အဖယ်လေးတွေကလည်းသူ့ဟာသူအလိုလျောဖြစ်သွားလေးရှိတယ်ပေါ့ပေါ့ပါနဲ့ပျော်ပျော်ရွှင်ရွှင်လေးရေးလို့ရတာလေးရှိလာတဲ့ခါကျတော့ရေစီကိုပို့ပြီးတော့ကျွန်တော်ကတော့အားတက်ဟုတ်ကဲ့အဲ့ဒါဆိုရင်ပေါ့နော်ဆရာရဲ့ဒီပကြီးဆရာတယောက်ရက်တိမှုနဲ့ပတ်သက်တဲ့အမှတ်တရလေးတစ်ခုရှင်းလေးဝင်ပြပေးပါအောင်ဆရာအမှတ်တရဆိုတာကောကောင်းတဲ့အမှတ်တရဖြစ်စေပေါ့နော်ရင်မောစရာစိတ်မောစရာအမှတ်တရဖြစ်စေပေါ့ပြင်ပြပေးပါဦးဟောပကြီးစရာဖြစ်ဖို့ကတော့ဟိုအမှတ်တရကတော့အများကြီးပေါ့နော်ဖြတ်တန်းရရပထမနံပါတ်1ကဆိုတော့ပကြီးဝန္ဒနာပါလို့ပကြီးချောင်းတက်မယ်ဆိုတဲ့ကဟိုအတိုက်ခံလုပ်ပြီးတော့တက်ရတာပေါ့ကျွန်တော်တို့ခေတ်ကဆိုရင်ပကြီးစရာဆိုရင်ဟောနေမဆိုပို့ဆိုးတာပေါ့နော်နေမကြတော့နေကလူကြီးကြတော့ပကြီးစရာကိုဒီကတော့တိကျကြည့်ဘူးလားမဟုတ်ဘူးလေအဲ့ကံကိုကပကြီးကိုဝါနာပါပြီးတော့ပကြီးတင်မယ်ဆိုတဲ့ခါကျတော့တကယ်ကြီးနေရာစပြီးတော့ဝေဖန်တယ်ပေါ့နော်ဟောကျွန်တော်အဲ့ချိန်မှာဒုတိယနေ့လည်းရောက်နေပြီးကျောင်းထွက်လိုက်တယ်ရှင်းတန်းအောင်တက်လို့ရတယ်ဒီပပူကျောင်းကိုသွားတက်တယ်ဆိုတော့ယူနီလာပါ냐ပေါ့အဲ့လိုထီအောင်ပြောခံရတယ်ပေါ့နော်အဲတကယ်လည်းအဲ့ချိန်မှာကျတော့ကျွန်တော်ကယူသွင်းလေတဲ့အချိန်ပေါ့နော်ဘယ်သူလဲပါပြောပြောကျွန်တော်လုတ်ချင်တာလုတ်မယ်ဆိုရဲဟိုစိတ်ပဲရှိတယ်အဲ့ဒါကြောင့်လည်းပကြီးစရာဖြစ်လာတာပေါ့အဲ့လိုယူသွေတဲ့စိတ်မရှိဘူးဆိုရင်တော့ဟိုပကြီးစရာဖြစ်မှာမဟုတ်ဘူး
ดีจ้ะไม่ผิดเนี่ยผิดเลยสัวก็รู้ยะไส้สันน่ะขี้หมูไม่ขี้หมูอ่าอ่าเสียแท้แม่หมูบ่มาหมูดีจ้ะบ่เนาะเออตนเราแผ่นแดงเนี่ยแต่มาซิ้นๆเสียอย่างอย่างอยู่ยังคงเส้นลายได้ปฏิญาณเพิ่นเส้นลายยังคงมาชิมูแล้วไม่ชิมูล่ะโตทับแม่ดูแล้วไม่ชิมูเออดีโลเนี่ยอย่างตัวเนี่ยอุปยานลายยังคงก็ยောက်ลายไล่เออโลเนี่ยเข้าๆขาบ่นครต้งบ่ นอกไปซุงดีป่ะโหอ่ะเนี่ยยางกงยောက်ลายได้ขาจ้ามายางกงมาฉีฉะနိုင်น่ะเป็นๆๆฉีฉะနိုင်ดีจ้าแล้วมาจ้องเสียบัวมาเลยเป้คู่นี้ได้ไม่สวยกองนี่อายุด้วยเออยางกงยောက်ลายได้ขาจ้าတော့ကျွန်တော်ดีป่ะแล้วเดโมด้วยปองน้องไม่ရှိပါဘူးมันတော့ကျွန်တော်บาลีจางแล้วเดโมปองไม่ရှိဘူးไอ้เฉยมาวนในเนี่ยณีทาแล้วไม่ရှိဘူးบ่เนาะ ပေါင်းနေပါလေဘယ်လိုဝယ်ရမလဲဘယ်လိုလုပ်ရမလဲဆိုတဲ့အမျိုးကြီးလည်းမရှိဘူးအဲ့ဒါကျောင်းအောင်ဆင်းတို့နော်သူ့ပေါင်းနေပြီးတယ်ပြီးငားတယ်ဒါမိတ်ဆွေကောင်းနေပဲဟုတ်ကဲ့ဆိုတဲ့ဆင်းကိုတဲ့ဆင်းဆိုရင်လေသူ့ကလေးတွေမှာဒီပြားကကြောက်ဝဲမှာလာပြဖို့ဖိတ်ခေါ်တယ်ပြီးတော့ဈေးဥဖောက်ပြီးတယ်အဲ့အဲ့လိုမျိုးကိုတဲ့နေရာဈေးဥဖောက်ပြီးဈေးဥဖောက်ပြီးဆိုတာဒီကားဝ
ကျွန်တော်ပြည်ကားဝင်နောက်ဆရာဥကျော်တောင်းကျွန်တော်ရေးကြီးကားလေးဝင်ပြီးဒါလေးကမိတ်ဆွေကောင်းနေနေပေါ့နော်ဆွေးတာပေါ့သူတို့ရဲ့အားပေးမှုသူတို့ရဲ့ဟောပေါ့ထောက်ခံမှုအဲ့လိုနေပဲအားတက်ပြီးတော့ဒီဒီလောကလေးကိုကုချိန်တောင်းတက်တည်နေတာဟုတ်ကဲ့ဒါကြီးပါပြောပြရအောင်ဟုတ်ကဲ့ အဲ့ဒါဆိုမနော်ဆရာပကြီးဆရာတယောက်ဖြစ်လာဖို့အတွက်ကိုမိတ်ဆွေကောင်းနေဆရာကောင်းနေရပံ့ပိုးမှုလည်းလိုအပ်တာပေါ့နော်အဲ့တော့ထို့အတူပဲဆရာရဲ့အဘက်ကလည်းဆရာကိုဘယ်လိုပံ့ပိုးပေးခဲ့လဲဆိုတာလေးကိုညပေးပါဦးဆရာဟောဟုတ်ကဲ့ပါအဲ့ဒါကတော့ဟိုကျွန်တော်မြို့သူမိနံမြေကတော်လွန်မာပေါ့သူကကျွန်တော်တဲ့ဟို၈နှစ်ငယ်သူကကျွန်တော်၈နှစ်ငယ်အင်တော်ကြာတော့ကတော့ကျွန်တော်တက်က20
ကျွန်တော်တို့အင်တော်မကြခင်ကတမီးသားဖြစ်ပြီးအင်တော်ကြပြီးမှကျွန်တော်ဗြိတိသျှံပြန်တည်တာပေါ့ဗြိတိရေးတဲ့မြန်တည်တာပေါ့နော်ဟိုနေကဆိုယူတာပေါ့နော်ဗြိတိရေးတဲ့မြေးတဲ့ပေါ့ဒီဘုကမလွယ်ဘူးလीအဲအဲ့ခါကျတော့နောက်မှာဗြိတိသျှံပြန်တည်ပြီးတော့ဗြိတိနီးပြပြင်းနေဟိုကျွန်တော်ရောက်လာတယ်ပေါ့ရောက်လာတဲ့ခါကျတော့လက်ပါလာတယ်ပေါ့ဒီကတော့တနေ့ကြော်ကြော်လောက်ကနေမှာပဲနေရကျွန်တ
ဟုတ်ကဲ့အဲဆိုမှတော့ဒီပကြီးကားတကားကိုကြည့်မယ်ဆိုရင်လေပကြီးဆရာရဲ့စိတ်နဲ့သူ့ရဲ့ပညာတဘာပေါ့နော်တွေ့ရတယ်ပေါ့နော်အခုဆရာရေစေးပကြီးကားရေဆိုလဲဟိုအရန်သဘောကျတယ်လေကြည်ပါပြီးတော့နော်တကယ်ဟိုအရန်လက်ရမြောက်တယ်ပေါ့ဆိုတော့ဆရာရဲ့အတွေ့အကြုံနဲ့ဖြတ်သန်းမှုနဲ့ဒီပကြီးကားတွေဖြစ်လာတယ်ဆိုတော့အရာပေါ်မှာပေါ့နော်အခုလက်ရှိမှာပကြီးလောကမှာယက်တည်နေတဲ့အခုမှစ
sekali lebih ucap bawa masya. Oh, okay, wah. Aku kira di apa sahih sebelum melu. Jenaruk kita ni dah maju ya. Dulu jenaruk kita tu wah di internet dua baru leh masih uli. Nenek pun masih leh kahjaro. Jadi berjiten jadi berjaya.
ကိုနှစ်သက်တဲ့ပတိစာတယောက်စီသွားအဲ့မှာတပည့်ခံတပည့်ခံမျိုးကြီးပေါ့နော်ရန်ကုန်မန္တလေးပတိဘူးကျောင်းတက်တတိယဖြစ်ပေါ့အဲအဲ့လိုနေပဲကျွန်တော်တို့ပတိဟိုတောင်သူစားရတာပေါ့ခုကမှကြတော့ပို့ပြီးတော့မျက်စိဖွင့်နားဖွင့်ရှိလာခဲ့ရှိလာပြီအင်တာနက်မှာဆိုရင်အဲ့ပတိရေးဝါနာပါရင်ရေးပတိစာရေးပေါ့အခုဆိုရင်အဲ Everu Gastanak to Joseph to give to Truye Amity Petitari for Easy Mabono Truye the Dinija Hania Sabido, Kilo Yai, Roa Ekajaro Pobio Kizi Pijima, Pupin Bure, Boa Mabo, who out Lunaribo, Pobio Pin Bure, who go on Helen Gadu, the General de Periwa, the Jimutek to Annie Saint Lion, Donai, do Lunabe. ကြည့်တဲ့တို့တော့တို့ရဲ့ရေးတဲ့ဟောတွေ့ကြုံနေနဲ့တို့ရဲ့လက်ရည်အားပြောပြောအချင်းတန်းတစ်ခုရောက်နေပြီဟုတ်ကဲ့တို့ရဲ့ရေးမြင့်နိုင်လို့ပါလို့ပေါ့နော်လူငယ်တွေအများကြီးပါပဲအဲဒီရေးမှာတော်ကြတယ်နေနေရက်ကလူတွေကလည်းရေးစေးပုံမှာတော်တော်လေးကိုအားဆိုင်ပြီးတော့ရေးလိုက်ကြတယ် အဲ့အဲ့ပုံမှာလဲတဲ့နေရာတွေကလဲရင်းနဲ့ပို့ပြီးတော့ကောင်းကောင်းလာကြတယ်ဟိုကောင်းလာရဲဆိုတာလဲဆုံးမပြောလို့အင်တာနက်တွေကနေလေ့လာလို့ရတယ်နောက်ပကြီးပစ္စည်းတွေကကျွန်တော်တို့ငယ်တုန်းကသူရင်ဝယ်ဖို့ခက်တယ်ပေါ့နော်ဒီရံကုန်မှာဆင်းဝင်ရတယ်မန်းလေးမှာမရှိဘူးအဲရံကုန်ဟိုလူကြုံမှားတယ်ကျွန်တော်ခက်ကတော့စောင်းတာပဲရှိတော့ပါချီလို့ပါဟိုဟိုသိပ်ပြီးတော့မရှိသေးဘူးကျွန်တော်ဝက်မင်
ကျောင်းတန်းဆိုရင်လဲအဲစေဘဟဲရလို့စုတန်မျိုးလူလူချင်းလို့ရှိရင်ရန်ကုန်မှာမားတယ်နောက်ဒီကြီးတယ်တချောင်းဆိုရင်90တရားအဲ့တော့90တရားလဲရန်တန်တယ်လीအခုနောက်ပိုင်းကျတော့အဲ့လိုစုတန်တွေကတောင်းကနန်းတင်းကနန်းဖြစ်သွားပြီဒါမှမကြီးရင်ကြီးဘူးအခုချိန်မီဝယ်လို့ရတယ်အဲကျွန်တော်တို့နိုင်ငံရောက်လဲမာလို့ရတယ်အဲ့လိုပဲအပစ္စည်းဝယ်ရလဲလွယ်တယ်နောက်ဒီပစ္စည်းကလဲဘယ်လိုချင်းနဲ့အရွေးတုံး
ပြောပြောခုချိန်ခါကတော့ကျွန်တော်တို့ခင်တဲ့တော့မတူတုတ်တက်တာညံလည်းညံနေကောင်းလည်းကောင်းကြတယ်အဲ့တော့လည်းဝမ်းတိုင်းအဲဒီစီးသမားကြီးလည်းများလာတယ်ကျွန်တော်တို့ကတော့အဲကျွန်တော်တို့ခုဒီကြောင့်ကတော့ကောင်းကူကရှစ်ဆက်တုံးကရှစ်ဆယ်ရပဲထားပါတော့ကျွန်တော်ကတင်နေစင်းဒီပေါင်း40လောက်ရှိပေါ့ချက်တန်းလာတော့ခုတော့နှစ်ပေါင်းနှစ်ပေါင်း40ဒီမှာကျွန်တော်တို့လေယာဉ်အများကြီးပါဘူးတကယ်တမ်းက ဒီပေါင်းလေးတွေမှာကျွန်တော်တို့လေယာအများကြီးပါဘူးတကယ်တမ်းကအဲသူတို့ကသုံးလေးနည်းနည်းတွေသူတို့လေယာတွေကဆင်းတတ်မြင်လာအဲ့တွေလည်းဝမ်းသာပါတယ်ဟုတ်ကဲ့ကောင်းကြပါတယ်လူငယ်ကြီးကြတယ်အဲဒီကနေ့အင်တာဗျူးစီစဉ်မှာပေါ့နော်ပါဝင်ပြီးတော့မှအချိန်ပေးဖြစ်ကြပေးဆရာကိုကျေးဇူးအများကြီးတင်ပါတယ်ဆရာအနေနဲ့ဖြည့်ဆက်ပြောစရာစကားများရှိလို့ရှင်ပြောလို့ရပါတယ်ဆရာဟုတ်ကဲ့ပါဖြည့်
ပေါ့နော်ဟိုဝရိယရှိရှိနဲ့လုံလောက်စိုက်ထုတ်ပြီးတော့ကိုစနေတကြနဲ့အာယုံစူးစူးဆိုင်ဆိုင်နဲ့အဆိုင်မမတ်လုပ်မယ်ဆိုလို့ရှိရင်လုပ်လို့ရပါတယ်။အောင်မြင်တဲ့ပကြီးစရာတွေဖြစ်မှာပါ။နောက်အခုရင်းမြစ်မှုတက်တူရင်းရတော့ရင်းမြစ်မှုတက်တူပေါ့။လူသားရင်းမြစ်မှုနဲ့လူပညာတက်တူရန်ကုန်မန္တလေးမှာလည်းပဲဒီပလိုမာသင်တန်းတွေဖွင့်နေတယ်။အဲဒီပလိုမာသင်တန်းတွေလည်းတက်ပြီးတော့ပညာသင်လို့ရပါတယ်။နောက်ဆယ်တန်းအောင်လို့ရှိရင်ကျွန်တော်တို့ခေတ်တုန်းကတော့တက်တူဆိုတာမရှိသေးဘူး။นิพพานตักตุไม่ชี้ซื้อคู่กันมาတော့อนุปัญญาตักตุว่าแทบประมาณมีมันเลยพออัปปมามีဆိုရင်ยังโหมอนุปัญญาตักตุนี่ဖြစ်နေရှိနေပြီဖြစ်တဲ့အတွက်ကိုတကယ်ဝါဒနာပါလို့ရှိရင်အဲ့အကြောင်းတွေကိုတက်ပြီးတော့เนาะကိုရဲ့ဝါဒနာကိုအောင်ထည်ပေါ်ကြပါတက်ပြီးတော့เนาะဟိုနောက်ပကြီးရေးပကြီးစရာဖြစ်နေတာမဟုတ်ပါဘူးပကြီးပညာတက်ထားလို့ရှိရင်အဲပကြီးနဲ့visual ပေါ့ visual culture အဲကျန်တဲ့ line တွေအများကြီးရှိတယ် fashion လုပ်ချင်ရင်လည်းပကြီးတက်ထားရင်ပို့ပြီးတော့ကောင်းတယ် animation လုပ်မလား
graphic design lomala now chong ye ma level design ni no patin pinya yi ko ma lomala ba ba lo lo ba no mye mu san ya nu pinya ne patte yin pati ya me me adika ba a lo pati tat tha lo shi yin jan ne no ko twa chin ne line ni u ko twa lo ya de a ra chong ho pati sia lo ma ye lo ma ho ba u pati tat tha yin ko a ye niya ma ba phi phi u saung nai ne pinya shin phit nai ne a ra chong ho chan aw bi lo shi yin ဒီကြောင့်ဒီမဟုတ်ပါဘူးအခုတက်ကတူကြီးရှိတယ်လာပြီးတော့တက်ကြပါလို့နော်အခုတက်ကတူကြီးရလာနေပါပြီကျွန်တော်ဟိုတော့ကတောင်တကုံမှာစပွင့်လာတာကတက်ကတူကဒီလမ်းရှုံနေနေရေကျွန်တော်ကတက်ကတူရဲ့အစာအဆုံးကိုသိနေအောင်ဆိုတော့ကိုယ့်ဆက်တုံစတေမာလာနေစပြီးတော့ချင်းချောင်းမှာဖွင့်နေတက်ကတူကိုယ့်ကကိုယ့်ဆက်နဲ့၆လောက်ကြာမှာတောင်တကုံရောက်တာတောင်တကုံရောက်တဲ့အခါကျတော့ဒေကွင်းကြီးထဲမှာပဲဘာအပြင်အကြ
aku lor orang orang ah, utara ni, bule orang Cina, orang lainnya ni yang ni yang kau biasa sih le yang, tapi lagi dia bule ni awe, jenar lor dia bule tapi tu orang Cina. Okay. Jenar lor wisung lor dia ni, aku lor wisung dia tu Cina ni, no, cang ni ada lah awal ni, no, cama lor di mana? Biasa. ไอ้การจะเราจ้องเลยเลลาจ้าบาลูกเนาะโอเคครับครับดีลาจ้าบาลูกเต็บเต็บชื่อบุษเมนน้องมาบ่เนาะโอเคครับเออพูดอินเทอร์วิวไปเลยจำมาเลยเจซุติมาเลยโอเคครับจำมาเลยจีเอชีแมกกาซีนซาจำมาเลยกูซาเจซุติมาเลยเสียอ่ะส่วนเจซุติมาเลยจำมาเลยอินเทอร์วิวเลยส่งตับมาเลยเสียโอเคครับ